မင်္ဂလာပါရှင်စစ်ကောင်စီရဲ့ဖိတ်ခေါ်ကမ်းလှမ်းချက်အရ NC အပြည့်ရဲ့စာချုပ်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်လက်ကန်အဖွဲ့တွေထဲက၅ဖွဲ့ကစစ်ကောင်စီနဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်ရှမ်းပြည်မြောက်ပိုင်းမုံကိုမြို့နယ်လိုင်းရင်ဒေသက MNDA ကိုကန့်တပ်ဖွဲ့တပ်စခန်းကိုစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲခဲ့ရာကိုကန့်ဖက်ကတယောက်တည်း၅ယောက်တန်းရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိခိုက်ပျက်စီးသွားတဲ့ရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ်ထဲကကုန်းတာကြီးရွာပြည်내ထူထောင်ရေးလုပ်ငန်းတွေလှုပ်ဆောင်နိုင်ဖို့အတွက်ကော်မတီတစ်ခုကိုဖွဲ့စည်းလိုက်တယ်လို့တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSAF TNR ကပြောပါတယ်စစ်ကောင်စီရဲ့ဖိတ်ခေါ်ကမ်းလှမ်းချက်အရ NC အပြည့်အစားချုပ်လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကန်အဖွဲ့တွေထဲက၅ဖွဲ့ကစစ်ကောင်စီနဲ့နေပြည်တော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်ရေးအတွက်စစ်ကောင်စီကဖိတ်ခေါ်ကမ်းလှမ်းပြီးတဲ့နောက်တပ်ဖွဲ့ချင်းစီရဲ့ဆုံးဖြတ်ပိုင်ခွင့်နဲ့တွားရောက်ဆွေးနွေးခဲ့တာဖြစ်တယ်လို့ PPSD ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးစောကျော်ညွန့်ကပြောပါတယ်။ NC လက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကန်EAO ခုနှစ်ဖွဲ့ကိုစစ်ကောင်စီကဖိတ်ခေါ်ခဲ့တာဖြစ်ပေမဲ့ Mobility Party NMSP နဲ့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS တို့ကတွားရောက်တွေ့ဆုံဆွေးနွေးခဲ့ခြင်းမရှိဘူးလို့ဆိုပါရယ်တွေ့ဆုံဆွေးနွေးပွဲကို KNU KNRA PC ကဒုဥက္ကဋ္ဌဒေါက်တာနော်ကဘောထူ PNRO နာယကဘုံမိုးကြီးခုအုပ်က ARP ဒုဥက္ကဋ္ဌဒေါ်စောမြတ်ရာစာလင်း DKPA စစ်ဦးစီးချုပ် Sosti နဲ့ ADU ဒုဥက္ကဋ္ဌဂျာဖူးတို့တွားရောက်ခဲ့ကြတာဖြစ်ပါရယ်ရှမ်းပြည်မြောက်ပိုင်းမုံကိုမြို့နယ်လိုင်းရင်ဒေသက MNDA ကိုကန့်တပ်ဖွဲ့တပ်စခန်းကိုစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲခဲ့ရာကိုကန့်ဖက်ကတယောက်တည်း၅ယောက်တန်းရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ26ရက်နေ့မှာစစ်ကောင်စီတပ်ကတိုက်လေရင်နဲ့ဘုံကျဲတိုက်ခတ်ခဲ့တာဖြစ်ပြီးလက်တလောကိုကန့်နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေထဲစစ်ကောင်စီတပ်ဖက်ကအထည်နာနေတာကြောင့်အခုလိုလေရင်နဲ့ဘုံကျဲခဲ့တာလို့ကိုကန့်ဖက်ကပြောပါတယ်။ဒီဇင်ဘာလ21ရက်နေ့ကနေ23ရက်နေ့အထိမွန်ဂိုဒေတာကတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်ကအယောက်20ကျော်သေဆုံးခဲ့ပါတယ်။မွန်ဂိုမြို့နယ်ရှိဝိဆိုင်ကျေးရွာထဲလက်နက်ကြီးကြီးတွေကြားရောက်ခဲ့တဲ့အတွက်ရွာတွေထဲတိုက်ပွဲမဖို့ဆောင်ကြဖို့ဒေတာခန့်တွေကတောင်းဆိုခဲ့ကြပါတယ်။အခုဘုံကျဲမှုမှာစစ်ကောင်စီဟာရုရှားနိုင်ငံထုတ် SU-30 ဗတ်စုံ3တိုက်လေယာဉ်တွေကိုအတုံးပြုတယ်လို့စွပ်စွဲထားပေမဲ့သတင်းနဲ့မီဒီယာကွန်ရက်အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိပါဘူး။ဒီဇင်ဘာလဒုတိယပတ်မှာဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်နဲ့တအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့အကြားတိုက်ပွဲတွေကြောင့်နမ်ဆန်မြို့ကိုစစ်ပေးရှောင်လာကြတဲ့စစ်ပေးရှောင်တချို့နေရက်ပြန်သွားကြပေမဲ့လည်းကုန်းတာကျေးရွာကဒေသခံတွေဟာနေရက်မပြန်နိုင်သေးပဲနမ်ဆန်မြို့ကဇယန်းကြီးဖုန်ကြီးကျောင်းမှာပဲရှိနေပါသေးတယ်။ကျေးရွာပြန်မယ်ဆိုရင်နေထိုင်ဖို့နေအိမ်မရှိသေးတဲ့အတွက်နေရက်ပြန်ဖို့မဖြစ်နိုင်သေးဘူးလို့ကုန်းတာကျေးရွာကဒေသခံတယောက်ကပြောပါရယ်ဒါအပြင်တူလောင်ထားတဲ့စံစပားတွေကလည်းမိထဲပါရပြီလို့အဲ့ဒီဒေသခံကဆိုပါရယ်နေထိုင်ဖို့နေအိမ်မရှိသလိုရွာပြန်ရောက်တဲ့အခါမှာလည်းရွာထဲမှာတိုက်ပွဲတွေထပ်မံဖြစ်ပွားလာမှာကိုစိုးရိမ်တယ်လို့ဆိုပါရယ်ကုန်းတာကျေးရွာတိုက်ပွဲကြောင့်ကုန်းတာဟူမန်းအပါဝင်ကျေးရွာ၅ရွာကဒေသခံတွေဟာနမ်ဆန်မြို့ကိုထွက်ပြေးလာကြပြီးကျန်တဲ့ရွာကဒေသခံတွေကတော့အခုနေရက်ပြန်သွားကြပြီဖြစ်ပေမဲ့ကုန်းတာဒေသခံတွေကတော့နေရက်မပြောင်းနိုင်သေးဘူးလို့ပြောပါရယ်နေရက်မပြောင်းနိုင်သေးတဲ့ကုန်းတာကျေးရွာကစစ်ပေးရှောင်တရာကျော်ဟာနမ်ဆန်မြို့ရှိဇယန်းကြီးဖုန်ကြီးကျောင်းမှာနေထိုင်နေကြပြီးသူတို့တွေရဲ့စားဝတ်နေရေးကိုတအောင်လူမှုအဖွဲ့အစည်းတွေနဲ့ဒေသအတီးတီးကအလူရှင်တွေကလာရောက်ကူညီထောက်ပံ့ပေးထားတယ်လို့ဒေသခံတွေကဆိုပါရယ်ရွေးကောက်ပွဲအတွက်မဲဆင်ရင်ပြုစုဖို့ရခိုင်ပြည်နယ်အတွင်းကမြို့နယ်တွေမှာလာမယ့်2023ခုနှစ်ဇန်နဝါရီလ9ရက်နေ့ကစပြီးအိမ်တန်ရာရလူဦးရေစရင်ကောက်ယူတွားမယ်လို့ပြည်နယ်စစ်ကောင်စီကတည်င်းထုတ်ပြန်ထားပါတယ်။အခုလိုလူဦးရေစရင်ကောက်မဲ့အစီအစဉ်မှာအဖွဲ့ဝင်ပေါင်း 6,940 ယောက်ပါဝင်ပြီးကောက်ခံတွားမှာဖြစ်တယ်လို့လက်ရှိမှာအဖွဲ့ဝင်တွေကိုတင်တန်းတွေပို့ချပေးနေတယ်လို့ပြည်နယ်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဦးလာတိန်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ဒီဇင်ဘာလ20ရက်နေ့ကရခိုင်ပြည်နယ် Working Group မြပြင်ကွင်းစင်းစရင်ကောက်ယူရေးကြီးကြပ်မှုကော်မတီပြည်내အဆင့်နှိပြတင်တန်းကိုစစ်တွေမြို့မှာဖွင့်လှစ်ပြီးပြည်내အတွင်းကခရိုင်ခုနှစ်ခရိုင်မြို့နယ်18မြို့နယ်နဲ့ချင်းပြည်နယ်ပလဝမြို့နယ်တွေကတင်တန်းသားတင်တန်းသူ100နဲ့900ယောက်တက်ရောက်နေတယ်လို့သိရပါဗျ။
Lashima, you got where drap, Nipian Luuye seeing there, Mesana Shin seeing, Ganymu Shimishigo, Sissin Nidelo. You can't be near you got where commission, a pork where, dreamu, Uturin took up your worry. Sakansi and Nene, you got where drap, Jotin Pinson Moody, Los on Nidago, Dreamy Yabi May. Sakansi got Jimpa met, you got where a ball, a young Jim Machidalo, say when Zamul and Machibulo, Sitrim, you can't dida, can't the yagap your worry. You can't be a dreamer, Nanga Yi party do any net, you got when a patalo, Lo Shamu to Zon dea, Matria, Debi May, Sakansi, Jotan Nokan, party to coop pite, Jenka Yene Pumpio Yi party, USD Bigaro, New Net Choma, party winning net, Dreson V, Sunni Muri, below Larago, Dreeny Yabari. Sakansi Ogata, Pocho Muji, me on like Usaunet, Sitaha, Natana say, you got Wema, Mamadamamu, Shidelo, a champiabi, Natana set the cone, Fivrela de Yanima, Nangano Anago, then you cabare, Sail Cho Yene, Nanita, Dwake be then now, Lame Natana set Donkune, August La Drema, you got wet Jimba B. Melo, Sakansi ya, Biosu Tara Pipare, Didango, DMG the Dinhanaga, Bibu Tara Pipare. ပေတော့ကတဲ့စကားမှာနေထိုင်တဲ့အမျိုးသမီးတွေကိုရိုးရာဝတ်ဆောင်ရက်လုံနေတင်တန်းကိုတင်ကြပေးနေပါတယ်။ကင်းဒီအမျိုးသားတုတ်သက်ရေးပါတီ KNPP ထိန်းချုပ်နေမိထိုင်တဲ့အမျိုးသမီးတွေကိုတစ်ဖက်တစ်လမ်းကနေဝင်ဝင်ရရှိစေဖို့အတွက်ကင်းရိုးရာဝတ်ဆောင်ရက်လုံနေတင်တန်းကိုတင်ကြပေးနေပါတယ်။ကင်းဒီအမျိုးသားကောလိပ်ခီ NNC ဒုတိယနေ့ကျောင်းသူ၅ဦးကနေကျောင်းမှာပြုလုပ်ရတဲ့ပရောဂျက်အရလာရောက်တင်ကြပေးတာဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ၃ရက်နေ့ကစတင်တင်ကြပေးတာဖြစ်ပြီး၃လတာတင်ကြဖို့ချပြီးတော့မယ်လို့ပြောပါတယ်။ခုနေကအစင်းနဲ့မှအမြင့်ကျဲသေးပါ။အခုကတို့နည်းနည်းလှုပ်တက်လာပြီ။ကျမတို့ချီလိုက်နေတွေပါတယ်တင်ပြီးတော့တို့ချီလိုက်တက်လာတယ်လေ။ အင်ဂျီရီလည်းရက်လုတ်တက်လာတယ်။နောက်ကြရင်တော့သူတို့ပို့ပြီးတော့လှုပ်တက်လာမယ်လို့ကျမမျှော်လင့်ပါတယ်။ချီတွေကတော့တိတ်ပြီးတော့မလုံလောက်သေးဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့ကဒီလိုမျိုးရက်ကန်းတင်တန်းပေးတာလေ။ဒီ project ကဒီဒီချိန်ကပထမဆုံးအချိန်ဖြစ်တယ်။တင်တန်းအတွင်းတက်မြောက်အောင်တင်ယူပြီးတခြားသူတွေကိုလည်းပြန်လည်မျှဝေတွားမယ်လို့ဆိုပါတယ်။ လူဦးရေ2000ကျော်ရှိနေတဲ့အဲ့ဒီစစ်ပေးဆောင်ဒုက္ခတဲ့စခန်းမှာစိတ်ပါဝင်စားသူတွေထဲကအမျိုးသမီး15ဦးကိုရွေးချယ်တင်ကြပေးနေတာဖြစ်တယ်လို့သိရပါတယ်။တင်တန်းကနေလက်ရှိအချိန်ထိအမျိုးသားအမျိုးသမီးဝတ်ကရယူရအင်ဂျီ15ထဲလွဲအလုံး30ကိုရက်လုတ်ပြီးစီးသွားပြီဖြစ်ပြီးဆက်လက်ရက်လုတ်သွားဖို့လည်းရှိသေးလို့ဆိုပါတယ်။ ရလုတ်ပြီးတော့တဲ့အဝတ်ထည်တွေကနေဝင်ဝင်ရရှိဖို့ပြည်လဲရောင်းချရမှာတခြားနိုင်ငံကိုရောက်ရှိနေပြီးကရယူရဝတ်စုံတွေကိုဝယ်ယူခြင်းနဲ့တူတွေနဲ့ချိတ်ဆက်ပေးတော့ဖို့လည်းရှိတယ်လို့သိရပါတယ်။ဒီတဲ့တင်းကိုကနရဝတီတိုင်းတဲ့တင်ဌာနကပေးပို့ထားတာဖြစ်ပါတယ်။လေကြောင်းတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိခိုက်ပျက်စီးသွားတဲ့ရှမ်းပြည်မြောက်ပိုင်းနမ်ဆန်မြို့နယ
TNR ကပြောပါတယ်။အဲ့ဒီကုမ္ပဏီကဘယ်သူတွေကဥဆောင်ပြီးဘာတွေလှုပ်သွားဖို့ရှိတယ်လဲဆိုတာတွေကိုကိုစိုးပွဲကတင်ဆက်ပေးထားပါတယ်။ဒီကုမ္ပဏီကို PSLF TNL ခေါင်းဆောင်တွေကကုန်းသာကျင်းရွာမှာရှိတဲ့ဒေသခံတွေကိုတွားရောက်တွေ့ဆုံတဲ့အချိန်မှာဖွဲ့စည်းခဲ့တာဖြစ်ပြီးကော်မတီကလှုပ်ဆောင်မဲ့ပြန်လည်ထူထောင်ရေးအစီအစဉ်တွေနဲ့ပတ်သက်ပြီးဒုဗိုလ်မှူးကြီးတားအိုက်ကျော်ကအခုလိုပြောပါတယ်။ဒီနေ့အနေနဲ့ဇာမင်းပြည့်စည်တဲ့ဒီကြီးရောင်းမှာရှိတဲ့ဆက်ရှင်ကြောင်းဖုန်ကြောင်းကစားအကုန်လုံးတို့မြင်များဒီဒီကြောင်းတက်ခဲ့တဲ့ဒီထိတာတဲ့အနေနဲ့လည်းမြင်ရှိတဲ့အဲ့ဟိုကလုံးဝဒီမီးလောင်သွားတာတော့ငါးအိမ်လောက်ရှိတယ်အဲ့ဒါကဘုံလုံးပြန်လို့ပြန်လို့ယူရမှာဟိုပုံစံပုံစံတရှိတယ်ပေါ့ဒီကတော့လူတို့တွေကအယူအဆဒီပြီးဟိုပုံပြနေတယ်အကြောင်းဒီကျွန်တော်ကတာနေပြဒီဘောင်ကြီးကလာဝန်ကလည်းဘောင်ကြီးကိုကျွန်တော်ကအပူကြီးဆောင်ရွက်တော့မှုအစီအစဉ်ထားတာရှိတယ်ကုန်းသားကြီးရပြန်လဲထူထောင်ရေးကော်မတီမှာသူ့ဘုံမူကြီးတာမိုဟင်းကိုကော်မတီဥက္ကဋ္ဌအဖြစ်တာဝန်ပေးအပ်ထားပြီးပြည်လည်ထူထောင်ရေးလုပ်ငန်းတွေကိုလှုပ်ဆောင်သွားမယ်လို့ PSLF TNL တည်နေပြန်ချာရေးတာဝန်ခံကအခုလိုဆက်ပြောပါတယ်။က
ဒီလိုဒီလိုဆရာကျွန်တော်ပြန်လည်ရောင်းရေးကျွန်တော်ဒီဒီရက်ပြန်ဖွဲ့ထားတာတော့ဒီဘုံအတူတူကြီးတာတမဟေးကိုပေါ်ပြီးတော့ဖွဲ့ဒီဘုံဒီဥစားဝင်တော့ဒီတန်ကျင်းမြင်းကတော့ဒူးမီတန်ကျင်းမြင်းကတော့ဟောက်ဟောက်ဒီဒူးမူကတော့ကျွန်တော်ဒီတပ်ပြန်နေလို့ဝတ်ထည့်ပြီးဖွဲ့စီတာဖြစ်တာ ဒီဇင်မာလာခွန်ရည်နေကနေ23ရက်နေ့အထိဖြစ်ပွားခဲ့တဲ့စစ်တပ်နဲ့အမျိုးသားလူမျိုးရေးတပ်မတော် PSLF TNLA တို့ကြားကတိုက်ပွဲအတွင်းလက်နက်ကြီးပစ်ခတ်မှုဖြင့်စစ်တပ်ကလီယင်းနဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်ကုန်းသားကျွေးရွာမှာရှိတဲ့ဖုန်ကြီးကျောင်းစာတင်ကျောင်းနဲ့လူနေအိမ်အားလုံးနီးပါးထိမှန်ပျက်စီးသွားခဲ့ပါတယ်။ဒီဇင်မာလာ23ရက်နေ့က PSLF TNLA ရဲ့တည်င်းထုတ်ပြန်ချက်ထဲမှာPSLF TNLA ထိပိုင်ခေါင်းဆောင်တွေကတိုက်ပွဲနဲ့ပတ်သက်တဲ့ကိစ္စကိုရှင်းပြတာအားပေးစကားပြောတာ ပြက်စီးသွားတဲ့ဖုန်ကြီးကြောင်စာတေးကြောင်တွေအပြင်ဒေသခံပြည်သူလူထုတွေရဲ့နေအိမ်တွေနဲ့ကျေးရွာပြန်လည်ထူထောင်နိုင်ဖို့အတူတကွလက်တွဲလှုပ်ဆောင်သွားမယ်လို့ကတိပေးပြောဆိုခဲ့ပါတယ်။အခုဖြစ်ပွားခဲ့တဲ့ကုန်းသားတိုက်ပွဲကကျေးရွာအတွင်ထိခိုက်ပျက်စီးမှုတွေပုံမှန်များပြားတဲ့အတွက်ကော်မတီဖွဲ့ပြီးလှုပ်ဆောင်မှုဆုံးဖြတ်ခဲ့တာဖြစ်တယ်လို့ဒုဗိုလ်မှူးကြီးတိုင်းကျော်ကပြောပါတ
ကျွန်တော်တို့ကတော့ပြည်သူတွေရဲ့အသက်ရှင်မှုကိုပြန်လည်ကူညီတည်ဆောက်ပေးဖို့ဒေသခံတွေကတောင်းဆိုထားကြပါတယ်ဒီလိုတောင်းဆိုထားပြီးနောက် PSLF TNLA ကကုန်းသားကျေးရွာပြည်နယ်ထူထောင်ဖို့အတွက်ပြည်နယ်ထူထောင်ရေးကော်မတီကိုဖွဲ့စည်းလာတာဖြစ်ပါတယ် အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်